အဘိုးချုပ်မင်္ဂလာပါအခုလိုမျိုးဒုတိယပိုင်းတိပတွေ့ဆုံမေးမြန်းဖို့အတွက်အချိန်လာပြီလို့ပထမဆုံးကျေးဇူးတင်ကြောင်းကျွန်တော်ပြောချလိုပါတယ်ကျွန်တော်ပထမပိုင်းကပြောသလိုပဲကျွန်တော်မေးမယ်မေးခွန်းတော်တော်များအချင်းပြည်သူဆရာလာကြတာဖြစ်တယ်များတော့ဖြစ်တော့ပလဲဝအရေးကိစ္စဒီချင်းရဲ့ရခိုင်ရေးကိစ္စလေမေးကြတာတွေလည်းရှိပြီးသားဖြစ်တယ်ပထမပိုင်းမှာဒုတိယပိုင်းမှာတော့အဓိကပလဲဝကိစ္စကိုပဲပ
ตะชู่ไตตะชู่အချက်တွေလာတိုင်းရင်းတဲ့ပတ်သက်ပြီးတော့အစိတ်ဝင်စားတဲ့ဒါရှိတာကြောင့်မိခွန်းနဲ့ပို့တာရှိတယ်အဲဒါကြောင့်ဒီမိခွန်းအားလုံးကချင်းပြည်သူတွေကလာတာဖြစ်ပါတယ်ရခိုင်နှုံ 90%ရတလောက်ပြောရရင်အိန္ဒိယအစိုးရကဒီကလတန်စီမိုင်ကင်းနဲ့ပတ်သက်ပြီးစုရင်မှုတွေရှိတယ်။အေအေကဒီစီမိုင်ကင်းကိုနှုတ်ဆက်နေတယ်ဆိုတော့ခန်းစားချက်တွေရှိနေတာကိုတွေ့ရပါတယ်။ယူယူနှုတ်ဆက်နေတာမဟုတ်ဘဲအေအေဟာတရုတ်အစိုးရရဲ့ ကလတန်စီမိုင်ကင်းကိုအေအေကအခွင့်ကောက်ခံမယ့်အကြောင်းနဲ့အိန္ဒိယအစိုးရအနေဖြင့်၎င်းစီမိုင်ကင်းကိုဆက်လက်အကောင့်ထေဖော်လိုပါကအေအေကိုနှိမ့်နှိုင်းမှုပြုလို့ရမည်ဖြစ်ကြောင်းဒီဇင်ဘာလ9ရက်နေ့2019ခုနှစ်တွင်အေရာဝတီသတင်းဌာနသို့ပြောကြားခဲ့တာကိုကျွန်တော်တွေ့ရပါတယ်။ကျွန်တော်မေခွန်းကကလတန်စီမိုင်ကင်းအကောင့်ထေဖော်နေရခြင်းဒီအေအေဒေါ်လာယီလှောက်ရှားမှုအတွက်အဟန့်အတားဖြစ်စေပါသလား။ အိန္ဒိယမီဒီယာပေါ်ပြသလိုမျိုးရောတရုတ်ရဲ့ပတ်သက်မှုရှိပါသလားတုံမုတ်တရုတ်နဲ့အေအေနဲ့ဆက်ဆံရေးအခြေအနေကိုကျေစုပြုပြီးတော့ဘုချုပ်ရှင်းပြပါလား။ဟုတ်ကဲ့ဒီအိန္ဒိယကလုပ်တဲ့ကလတန်စီမံကိန်းနဲ့ပတ်သက်ပြီးမှကျွန်တော်တို့အပေါ်မှာစောစောကပြောသလိုမျိုးအထင်မြင်လွဲမှားမှုတွေတော့ရှိကြတယ်။တကယ်ဒီဟာတစ်ခုလုံးကိုကြည့်လိုက်မယ်ဆိုရင်တော့ ဒီလန်စီမန်ကင်းကဒီတိုက်ပွဲဧရိယာကိုဖျက်ပြီးမှတော်တဲ့စီမန်ကင်းဆိုတော့ဒီလိုမျိုးအနေထားမှာဘယ်လိုပဲဖြစ်ဖြစ်သူဟာအဆင်ပြေဖို့အတွက်မလွယ်တော့ဘူးတိုက်ပွဲတကယ်တိုက်ပွဲဧရိယာကိုဖျက်ပြီးမှလုပ်ရမှာဆိုတော့သူ့ရဲ့စီမန်ကင်းကသူများအိမ်မှာလာလို့မှာဒါပေမဲ့သူများအိမ်မှာကမတည်ငြိမ်ဘူးမတည်ငြိမ်တဲ့အချိန်မှာဖျက်ပြတ်နေတဲ့ရိုက်ခတ်မှုတွေပေါ်မှာသူကဟိုအမျိုးမျိုး
ေညှိနှိုက်လိုက်ရင်အခုလိုမျိုးအထင်မြင်လွဲမှားမှုကတော့ဖြစ်လာမှာတော့မဟုတ်ပါဘူးအဲတပြိုင်တည်းမှာပဲသူ့ရဲ့နိုင်ငံရေးရည်ရည်ချက်သူ့ရဲ့ policy အပေါ်မှာလည်းဒါမူတည်နေတယ်အိန္ဒိယအစိုးရကအခုချိန်မှာမြန်မာစစ်တပ်နဲ့အိန္ဒိယစစ်တပ်အကြားမှာအဲဒါအပြန်လန်ကူညီဆောင်ရွက်နေတာပူပေါင်းဆောင်ရွက်နေတာအများကြီးရှိတယ်အလွန်ခဲ့တော့2019မှာတိုင်ခင်ကလေးကဒီကျွန်တော်တို့ရဲ့အဲတပ်ဖွဲ့ဝင်တချို့ကိုဖမ်းဆီးတာလို့အနောက်ဆက်ပြီးတာလို့ပေါ့2018မှာကျွန်တော်တို့ဒီအိန္ဒိယနယ်စပ်နဲ့နှီးတဲ့နေရာတွေမှာတိုက်ပွဲဖြစ်တော့ကျွန်တော်တို့ကရဲဘော်တွေကိုသူ့ဆေးရုံမှာဆေးတော်ပူရတာတွေရှိတယ်ဒီလိုပါပဲတခြားအဲတိုင်ရင်သားအဖွဲ့အစည်းတွေဆိုရင်လည်းတော်ပြီးမှဆေးကူရတာပဲအိန္ဒိယနိုင်ငံတွေမှာဆိုတော့သူရဲ့ထောက်လန်းရေးတွေလုံခြုံရေးအဖွဲ့တွေအစိုးဆုံးကတော့အာဆမ်ရိုက်ဖယ်ပဲလာပြီးမှဒီဆေးရုံမှာဒဏ်ရာတွေနဲ့ခုနေတဲ့လူကိုလည်းလက်ထိတ်တွေတန်လန်းနဲ့လာခတ်ပြီးမှဖမ်းတော့တာလို့အဲ့ဒါတွေလို့တော့ဒါကျွန်တော်တို့နဲ့ဆက်ဆံရေးကတော့ဘယ်ရသိပ်မကောင်းဘူးအဲ့ဒီမှာဒီထက်ပိုမှပြောရမယ်ဆိုရင်1998ဒီဖေဖော်ဝါရီ17ရက်မှာကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုလုတ်ကြံတက်ဖြတ်တော့တာပေါ့အစိုးရတရက်အနေနဲ့ဆိုရင်ဒါဥပဒေမဲ့တက်ဖြတ်မှုပဲသူတို့ဟာလက်နက်ကင်ထားတာလည်းမဟုတ်ဘူးသူတို့လက်နက်ဖြုတ်ထားတယ်ပြီးရင်အယုံတွင်းပြီးမှဒီလိုပြစ်တတ်သွားတယ်အဲ့ဒီပုံမှန်လည်းရခိုင်တရက်ခံစားချက်ကငကိုကလေးကမကောက်မှုရကျွန်တော်ကိုယ်တိုင်လည်းအဲ့ဒီချိန်မှာဆိုရင်ဒါ98ဆိုရင်တော့ကျွန်တော်တို့ဆယ်တန်းအောင်ပြီးတော့ဒီကြောင်သားလူငယ်လှုပ်ရှားမှုတွေပါနေကြပြီဆိုတော့သူ့ရဲ့လှုပ်ရက်ကငကိုကလေးကကျွန်တော်တို့အစီမှာလည်းခံစားချက်မကောက်ဘူးနောက်ပိုင်းကျွန်တော်တို့တော်လည်းလုံလာတဲ့အချိန်တွေမှာလည်းပဲဒီကျွန်တော်တို့အပေါ်မှာအသူရဲ့ပြုမှုဆောင်ရွက်မှုတွေကပြန်မကောင်းပြန်ဘူးပြီးတော့ဒီ2019နောက်ပိုင်း
ဒီနှစ်ထောင်ဆက်ကိုမှာကျွန်တော်တို့တိုက်ပွဲတွေဖြစ်လာတဲ့အချိန်မှာသူကမြန်မာအစိုးရနဲ့ဒီစစ်စင်ရေးမှာမြန်မာစစ်တပ်နဲ့တော်ပြီးပူးပေါင်းတယ်ပူးပေါင်းမှာနေရမှာအကုန်လုံးရိတ်ခါတွေစေဝါတွေတော်လာမှုတွေကိုသူပိတ်ဆို့လိုက်တယ်အဲ့ဒါတော့မကသေးဘူးအဲ့ဒီမှာရှိတဲ့ရခိုင်ရော်တွေပါဝင်တခြားတိုင်းရင်းသားရော်တွေအဲ့ဒီရော်တွေမှာတော်သေးကိုမဝင်ရဘူးကျွန်တော်တို့ကိုရိတ်ခါတော်
ကျွန်တော်တို့ကအဲ့ဒါကိုမနစ်တက်ဘူးပေါ့ဗျာပြောမယ်ဆိုရင်ဒါအဲသူလှုပ်လာတဲ့အချိန်မှာလည်းပဲသူကဟိုဖက်နဲ့ဒီမြန်မာစစ်တပ်နဲ့သူပြေးလေဘာမှမဆိုလှုပ်လို့ရပြီဆိုတော့ကျွန်တော်တို့ကိုမလေးမစားသဘောမျိုးတွေရှိတယ်အဲ့ဒါတွေအကုန်လုံးစုပေါင်းတော့တဲ့သဘောမျိုးလေးဖြစ်တာပေါ့ဒါပေမဲ့ကျွန်တော်တို့ကရန်ညိုး အနေနဲ့တော့မဟုတ်ဘူးဒါမှမဒီလူတွေကငါတို့အပေါ်မှာဒီလူသဘောထားရှိတယ်ဆိုတာဒါအမေတ္တာကရောင်ပြန်ဟက်တယ်လို့အမုန်းဆိုတာလည်းရောင်ပြန်တော့ဟက်တာပေါ့ဗျာနော်အဲကျွန်တော်တို့ကတော့ဒါမှမနိုင်ငံရေးအရာဖြစ်ဖြစ်နားလည်မှုနဲ့ပြည်လေအောင်ဖြည့်ချင်းရှင်တဲ့သဘောတော့ရှိတယ်သူတို့ကျွန်တော်တို့ကငဘုတ်ကလေးကမီဒီယာမှာလည်းပြောတယ်တခြားဂျာခန်တွေကဖြစ်ဖြစ်ကျွန်တော်တို့အဆက်အသွယ်ရှိကြပါတ
ဒီမှာမြန်မာစစ်တပ်နဲ့ပူးတွဲပြီးမှတော်လာတာဒီကမလောက်ပါနဲ့အဲ့လိုမျိုးလို့ရင်တော့ပြစ်မှာပဲပြင်မင်းတို့ဟိုပြစ်တာမဟုတ်ရင်လည်းထိကောင်းထိကောင်းမှာပဲဒါကြောင့်သူတို့နဲ့ဝေးဝေးနေပါဆိုတဲ့ဟာတော့ကျွန်တော်တို့ပြောထားတယ်ပြီးရင်နောက်သူတို့ရဲ့စီမံကိန်းကိုကျွန်တော်တို့မဆန့်ကျင်ဘူးဆိုတာလည်းကျွန်တော်တို့အချင်းချင်းပြောထားပြီးခေါင်းကောက်မယ်ဆိုတာကဒီသူ့ရဲ့ဘယ်နိုင်ငံမှ
Oza, to do ya nanga, a juicy boy, to a look that way. Janaro, Janoru, Duruga, a pioma, one mindo data to Delame, Banya, Zuraro, Dudia, a semen. They get two semen and look up Palawan Muma, Tadari by the powder, Palawan Mu belong to a wing way at all. Man had allowed them hoba. Arima, DC Magina, better be my Palawa de Dakanega, I am your lint hatare. Be DC Magango, your kind of shallow chessy loneliness, or let the board hardy let Duma can I chat the picture at General Twitter. DC Maganga, Pinley being with your mammy, my pillar, DC Magang. Deep Pinley being machine, DC Magang, so I let Sheila Mam Hobo. So, dear kind of chessy needed, dear kind of got teachers will be my binding my twin age at General Twitter. At the guest of Dihara, General Nakutonku, a colon, Sasa be a simbi, Mavet, DC Maganga, Chorchong, and where a simbi like Mavet. So, two years, two years, or a digat had been low ladder. General, 2 years, or Pompio, the Asoyasiga, a concaume, Ludo Piora, Dom Hobo, to the DC Mangango, a mean Bubima, low ladder, the Salo Yer Long Andiga, 2 years, two meter la Jamabe, 2 years, two meter line, or General, a concaume, General, a sit tiny there, and Tolay Yamu, we look at the Dajan General, a con, Bibu Piam, and a Bilo Miao, Daro, General, the Port Harbor. 2 years in Manga, and now she has the last or a row. General Rua, da Gaune, Kisabe, Pompio is in Manga, and now Shadow Mahogu, Dodo Liber DC Mangango, a young Pubima, or Nine Eight and the Maysi, or Myama Setaga, and Yatuni, or Nahishiba. Oh, true, Mahogu, but Nahi มาบุชมุจิเมอองลังก็ไม่จักกินเนาะรัสเซียနိုင်ငံကိုသူခီးသွားတဲ့ချိန်မှာအဲသူပြောတာကတော့သူအစိုးရဆိုတော့အေးဆိုတော့အကျံဖက်ပေါ့ဗျာအဲနေအာဆာနဲ့တွေးဖို့သူပြောတယ်တုံးနာကတုံးတာသူတို့တွေကဒီနိုင်ငံကြီးတနိုင်ငံရဲ့ထောက်ပံ့မှုရနေတယ်ပေါ့နော်အဲ့လိုသူကပြောတယ်အဲ့ဒါသူနိုင်ငံကမဖော်ပြရေးဘူးနော်ဒါပေမဲ့အားလုံးကထင်တာပေါ့ယုံတာကတော့တရုတ်နိုင်ငံကသူဆိုလို့အားလုံးကထင်ကြတယ်အဲဒီချ
AA ku thop pat na la ta ke be ku ngin na la so ra pyo pyat lo ya ma di saka ba jaw thwat la da le so ro tu ro a atwin ma na ni bi tai pwe de ma tu ro mhan tha da law to ma paw de chain ma a so bai ma Tulu asal orang macam orang tu, apa jawab apa dia? Dah jauh, tiga jawab apa? Apa tak, apa yang tak pernah ni banyak semua.
ကြည့်ကြော်ပြီးလာလုတ်တဲ့အချိန်မှာသူမှန်ထားသလောက်မပေါက်ပဲနဲ့သူအထိနာတော့တာပေါ့ပြီးမှခဏနေသူကမှန်ထားတာပေါ့ကြီးဆန်းကုန်ရင်ဒီကောင်တွေထွက်ပြေးသွားမှာပါပေါ့အဲ့ဒါနဲ့ပဲတိုင်ရင်တိုင်ရင်နဲ့လေကျွန်တော်တို့ကလည်းအင်စာကြိုတင်လုတ်ထားတဲ့အုပ်စုတွေဖြစ်တယ်ဆိုတော့သူမှန်ထားသလောက်မပေါက်ဘူးဆိုတော့ပထမပိုင်းမှာသူ့ရဲ့အစွန်စဒီမရှိမှုပေါ့ဗျာနော်သူ့ရဲ့မစွန်တဲ့
so Pupas Havela, no internet, they will pick beer, look my queen, they will pull beer, you can be in a soyazo, eh? But Anama Michigo, when you chose and let Jogging my pet beer, maybe. Now Nezet, Lochoin and Nezaya, when you got it, say, go no, what make baby ma, the say Ocho Yi Pidobi, and the Bangema, a jump hellegina, beat Harris, a soya pegale, long nine hour, go no, look baby, damn it, do a key, do a logo to my long nine chinney. So, now so a soya will appear polo miaro, so do what the yoko to be ma a pipura. Being a tubby man who jarabo, Jomesway. And the yoga general, the native cheese and the down while I'm a pihuo. A galomia, the yoga general, Kunin chemistry, general, and Nipiro, don't think like we got. General, a damn your yino, when be type like my man, think like be ma, the Yamanagama, a pinnake and Luvio. You're dying that you, but Lumyong, the Harry General, Rujuza Dome. The yoga general, my people. No, a PMS or not, you know, you my way. No, I don't give up. They put a yaw, they are talking about Pia put a choose up Pushila. Hey, but two cigars, so you my way. You be my general Nipiro, young thing blame. Be the chat, Camaro led Camaro champion, but the widow Ria don't take my chair and then was made out, General Kuni, be a little yay. เออบ่เออบ่อ๋อก้องพี่ดีเอเอเนี่ยเปียวคุณชื่อตัวกูคันทุกข์ตัวเปียวราจนจ้าผู้แล้วบ่ดิเตี่ยวနိုင်ငံကเอเอเนี่ยดีชื่อหมู่ตัวอิ่มไม่ปิ่วเลยแหละไอ้ดิชื่อหมู่ก็ติ่มไม่ปิ่วเลยสกะลงอ่ะดิตัวเนี่ยจูซี้บัวกูยะไข่ปีมาชื่อตัวเนี่ยจูซี้บัวกากวยผู้อ่าอติ่มไม่ปิ่วแล้วแต่ว่าเนาะเอเอเนี่ย နိုင်ငံကြီးရင်မှန်းချက်တွေကိုလဲသူကဒီစီးမှုကိုသူအတိမပြောတာလားအဲ့ဒါတော့ကျွန်တော်စောစောကလည်းပြောခဲ့ပါတယ်ဘယ်နိုင်ငံမဆိုသူရဲ့အကျိုးစီးဘုတ်ကိုကာကွယ်ဖို့ကနံပါတ်1ဦးစားပေးပဲကို့အကျိုးကိုကာကွယ်ဖို့ဆိုရင်သူ့အကျိုးကိုလည်းတန်ဖိုးထားရမယ်ဆိုတော့ဒါအခြေခံကြတဲ့အယူဆတော့ရှိရမှာပဲမဟုတ်ရင်တော့ငါအကျိုးပဲကာကွယ်ပါမင်းကဘယ်မှမဆိုင်ဘူးဆိုလို့တော့ဘယ်ဖြစ်မလ
ဒီဥပဒေကိုနိုင်ငံတကာဥပဒေကိုဖောက်ပြီးမှကျွန်တော်တို့ဒီမြေချက်ကြီးကူညီပေးတာတော့တစ်ခါမှမရှိပါဘူးကျွန်တော်တို့တတိထားမိတလို့ပေါ့ သူကပြောမှာပေါ့ငါတို့မှဒီဟာတွေရှိတယ်ဒီဟာငါတို့ရဲ့အလုပ်သမားတွေပေါ့ငါတို့ရဲ့နိုင်ငံသားတွေအဲသူတို့ရဲ့လုံခြုံရေးကိုဒါစောက်ချောက်ပေးပါပေါ့ဗျာဆိုတာကမထိခိုက်ပါစေနဲ့ပေါ့အဲ့လိုမျိုးဆိုရင်လည်းအပြန်အလှန်နားလည်မှုသဘောမျိုးတော့ရှိတာပေါ့ ဒါမဲ့သူကစောစောအထင်ဆိုစီရင်နိုင်ငံရေးကူညီပေးမှုမျိုးတော့ကျွန်တော်တို့ဒီချိန်ကြီးတော့မရှိပါဘူးတခါတလေဒီသူမြန်မာနိုင်ငံမှာငြိမ်းချမ်းရေးဖြစ်စဉ်တွေမှာတော့တုံတုံတိုက်တိုက်ဟိုတော့ပေးပါဆိုတဲ့ဟာမျိုးပေါ့နော်သူတုံးပေးတာတော့ရှိတာပေါ့ကျန်တာတော့မရှိပါဘူးကိုသူကပြောတဲ့ဟာကတော့ကျွန်တော်တို့ရဲ့တည်ရှိမှုကိုအတိမတ်ပြုတယ်ဆိုတာကမင်းတို့အဲ့ဒီနားမှာရှိနေတယ် အဲဒါမထိခိုက်အောင်တော့ဂိူးစိုက်ပေးပါဆိုတဲ့ဟာမျိုးပြောတာပေါ့ဗျာမအိန္ဒိယဆိုရင်ကျွန်တော်တို့ကိုဟိုဘာဘာဂိူးမစိုက်တဲ့သဘောမျိုးပြန်ဖြစ်တာပေါ့သူအဲ့ဒါကိုခိုင်းနိုင်ပြီးပြောတာဖြစ်မှာဟုတ်ပြီကောင်းပါပြီကျေးဇူးတင်ပါတယ်မိတ်ခွန်းတွေဖြေကြပေးလို့နောက်မိတ်ခွန်းတခုကဒီအမနေ့ကအရဝတီ3ဌာနမှာအင်တာဗျူးတခုသူတို့ထုတ်လွှင့်တာကိုကျွန်တော်တွေ့ရှိရပါတယ်သူတို့ကဇ
ni ma bo ya. Bang wa jin yo ta mya phit cha di. Ai cho cho tan, ai cho san, ai su ye aw ne ai cho lin do di. Kla dai mi chang po ka ta da sao lo yi long ngan khwin ma a pyan line twin. Let na kai a phwe de ku a
Kosong tua kecil, pedi sura di kawasan terbiro, terus yutan le sudah jono, cimi barang. Terus ni teru ye, terus suci, biasa suci kau jono, tungtak mi terus suno, terus yapca AN si masih ni lebo, sura terus tena, yang cina ni dah si le, terus AN si masih kula si si lah. Di nengai ma di Taiwan musuh ada masih juga di video ga balo di cima kai bintah lah dale sura jenaroh senja pih de umma jenaroh aku di cimi dia ne amir pih lobi ma segapio ni de cim ma di hati Taiwan senja lah de dah meneka pih de kisah biye di era di terjun tau de ga di pelawa di dah tora tengah bayangan itu ada bo, adi kahle jenaroh cincin no adi kisah je simpan hubal, jenaroh di video cipir, dulu ya seni dia ya pulang toga dia, tegai cikwe siapa bo jenaroh cipir bo, solo jenaroh si ma adi lumer liya uga masih bo kamera, masih bo, bi adi hau elo tiende sura kisah bole, ada kahle jenaroh senja dia ya mianji pih de. Jenaroh mana donga, adik kisah odi tanah sih bi, alu piala ro mana donga, natau sebab Julai, Jun Julai lah tema di kaladan jenaroh ma aku lom se yang cuy emat nama sih bale, jenaroh se cang ni, be se cang ni ka, adik yo nama sih ni kaya dale surari ko jenaroh aku laji de, laji bi ma, jenaroh se cang ni adik anak pak kama sih de, adik cima. Jenaroh lagi dia cuma di Myanmar setelah dia jenaroh tuir dia. Adi mata mata dia ke Tongyin tuir dia. Jenaroh kuna orang jenaroh cik dia. Mata mata dia ke Tongyin si dia. Biar mata nganga kalaya kene si dia. Adi pesen dulu biar bangwa soalnya jangan ni sungguh amat jenaroh tuir kere. Biar nauta Myanmar setelah ke agunlo kene yang lau si ni balik. Jenaroh apa juga luar cah cendol alumni lemah hobo di me di lo pih sehingga dega yenazia le kau no aji yenazia kau ne biar dega cikwe siapa be jenaroh si masih ni no tulu atas si mama jenaroh si mama sih udah suing dia pih ni le biar di kisah dega jenaroh malu di kisah jenaroh lo lain dah kuba gua nanya ya tu jom cendol ne tulu be dah dega susah lo dah be jenaroh ada dia tak kene ya. Nale mungkin pukang sambil mungkin ya pun lor eh, adi cuma di data kan deh gua, cuma dah mula pensi lagi dah lo, tapi lagi dah lo, pelbagai lagi dah lo, lo yang jenaroh gua di data kan deh, mungkin dia gua beriam, jenaroh bajang lo ya mungkin, jenaroh arah ha, jenaroh mahu apa gua, jenaroh mah pensi gua, di lo pesen deh gua, jenaroh ye kain deh gua, bukan malah mianji kain ya deh. Di luar mungkin kaya orang mah, balau di nama siapa, wanita siapa, kaum ni sura jenaroh sah nama ni deh. So di masalah dongga lebay jenaroh mi, tema yau dah sesi yau ya. Alu mungkin pensi bi mah aku bego yau doa memang tiga. Dah mula lepih balai. Dah jam di kaum ni sebuah sura ramu sih buah ya. Kaum ni sebuah sura ramu sih buah. Dah mula di sekolah, matai bayi le jenaroh di luar mungkin apa ni kena. Anaknya pelak gom apa? Jono yang sana miba, no. Dah jono Rusi malu masih bau kamera. Biar di telah jono di uwe dino, jono ting-ting kare ceng malay be, jono segala tu nene pelak sih le. Adi mac jono malai bare. No, tapi lo di lo mew pensi de lo tanda ya sih dah lo damu ye yoma wimbi mac aja muda lo. Sendo je kalau, dengan PRP vitamin atau alumiosin, jenaroh itu sedoi bawa, no sedoi bila cacing ajang jawa, jenaroh cacing aje UP medamu le, jenaroh data kan le bawa, mana belum mah, pihkun cuma mahu bawa usulah jenaroh di cama lagi. Juga lo, lo doa masuk lo jenaroh le, damu tu lu dia apa sih dia, dah lo, sedoi bila lu tadi nama, no tu lu lo mahu bulung ya, apa sih lu tadi ni. Sedari itu hari ini kami akan si dia jalan. Tunggu lo ubi dia cepat mawanya jauh lara mesti sedoi lara ramai sih bu. Jono lo sedoi di sini. Macam ni tu di Myanmar ni yang soya ramah tu jono lo akan pergi ni hari ni kami loai yang tu le sedoi lara be. Myanmar ni yang ubi dia tu ini pun lo beli.
ဒါခင်ဗျားတို့လည်းဒါပြည်သူရဲ့ကိုယ်စားလှယ်အနေနဲ့ဆိုရင်ပြည်သူတွေရဲ့အကျိုးကိုကာကွယ်ဖို့အတွက်တခြားသောနီလန်နဲ့အဲဝီနင်းလွတ်တော်နီလန်နဲ့ဘောနော်ကာကွယ်လို့ရတယ်ပူးပေါင်းဆောင်ရွက်လို့ရတယ်ဒါကျွန်တော်တို့နဲ့မဆက်ဆံဘူးကမရဘူးထင်တယ်အဲ့ဒီဘယ်မှာဆိုရင်ဒီမျိုးပူးပေါင်းဆောင်ရွက်ရင်တော့ပြည်သူတွေကိုပိုပြီးကာကွယ်ပေးနိုင်ပါလိမ့်မယ်ဒီချင်းပြည်သူပြည်သားတွေ
ไอ้มาตรุที่เดต้าคันนี้พินให้เดดามมองดอตรุเยอะคุยดีกว่าชูพอดีดามมองดออ่าตรุอพยพมุริยาเล่มขันนี้เนี่ยนี่ทารุชินิสเอโกอธิปินอบูชโรตเกยยิ่งมาละจันนโรสิยงทบุพยอินเลยยาเลยไอ้เดต้าคันตั้งมูเกบุพยอินเลยยาเลยแต่พยอยามาบ่ดามิโอจันนโรมาเลยลูบังมิอาโซบ่เนาะชินิเดมาเก้าเนี่ยลูเลปาลานัยนะเว้ No, make one who got the Ega Mela, the Seguyan and the town in the same, the Jenya Chet who talk terrible. Ama Madibama sit at Dune, the Mema Suya, one tiny alum or Yakai Bianet, Tatwabu, Tin Delu, Jenya Tatuyarin. Now to who got Bucho. มีดามีดาเนี่ยสกาเปียวลงอ่ะยุคกับเวลงั้นสิเนี่ยปัจจัยเปียวอันที่เปียวลงชนะเนาะเอเนี่ยมีนายามันสุราเลยเปียวเราเลยชนะเนี่ยชาติยาผู้อะไรดีดีเจนยาเช่บอกเมื่อไหร่นั่นสักวันนั่นสิเจนยาชนะดีจุดกับเวลงั้นไม่เกิดสาริเนี่ยปัจจัยเปียวที่เปล่าว่าเดต้าตัวย่อจะส่งเดีย อ๋อไม่ค่อยอ่ะเจ้าอย่างนักคู่พี่นี่เลยไม่ค่อยเราตะคู่บ่อ่าเจ้าอย่างนักคู่ส่วนนักคู่ลงบ่จะเนาะเปลี่ยวบ้างไหมดีเนี่ยมาส่วนใหญ่แล้วนักการตะเพื่อเลยบ่อ๋อที่จันโรดีตาด้วยกันทักก็บ่เปลี่ยวอะไรก็แล้วจันโรลุงยุ่ยมึงเดียวอ่ะชีคันบิ๊กมาบ่มาเลยทักบ่ลุเปลี่ยวเราไม่เข้าบ่อ่ะอะไร ดีแล้วนักการตั้งเพื่อเด็กกูไปจันโรว่าทักใครนะพี่แล้วนักการตั้งเพื่อเด็กกูทักกูพิวนี่แหละฐานะสายันตะชั่วชีเลยตัวอย่างเดียร์เลยบอกสิ่งที่ทักกูพิวได้ยังสิ่งที่ว่าทักกูพิวได้เพื่อสิ่งชีเลยพี่ตัวอย่างว่าทวีทวีโอชอยรู้ลุ่มอยู่บ่เลยอารมณ์อยู่เพื่อสิ่งที่กูเลยจันโรว่าตัดดีไปรับเชื่อไปเลยแต่เมื่อจันโรว่าเราบ้ามาลุ่มอยู่จังเสียเลย มาพิจารณาจะมาเยี่ยมวันทันเลยอะไรก็จะนรกมันไม่ยืดเยื้อบ้างลุงมีสิบวันจะมาเลยบ่จะนรกเออลงงานก็นอกเช่นมาปีเรื่อยๆสิแค่นั้นยืดบ่เลยนายนี่เรื่อยๆจะนรกไม่ยืดเยื้อบ้างจะนั่นเรื่อยๆจะนรกไม่ยืดเยื้อบ้างจะนั่นเรื่อยๆเราคงลงยืดเลยบิดาตายไปพี่นี่เลยดีตาบ่เปล่าเออเนาะเปล่าว่าชินิสุเลยเปล่าว่าเลยตายไปพี่นี่เลยดีตาเปล่าดามะจะนรกอ่ะดีเปล่าว่า ไม่ยุ่งไม่สนทำอยู่แต่ข้ามาไม่ใช่กูแต่ข้ามาเลยมันจะจบแต่ใต้กูเทมาปานีนะเราเข้าเลยน้ำอะไรเดียวเลยยีเวด้าเป้เป็นดีเวก็เป็นนะปัตตาบีมาจันโอปโยยามิสุยเอจันโอรุเนี่ยนี่เป็นลูกดาวปูบีมาช่อช่อมวยมวยเอาไม่พูดมีอะไรน้ำแม่พูดจันโอรุเปลี่ยนเส้นทางทางอ่ะตุลุมันยิ่งไหลเลยเว้จันโอรุก็ ดีกิจสัพเพียงยาองด้วยดีอภิคักด้วยจันโอรุพะกะที่ยาวด้วยอภิคักยาเสมุ่งจันโอรุลบีเมลจันโอรุส่งเพียทาร์เลยจีนยาเช่นทุกเลทุกคนลงทาร์เลยดียุคเก่าเว้ยจันโอรุพิมพ์ยาองด้วยจันโอรุพะกันนี้นับสูบีทามิดังนั้นดีเมียมานายเงี้ยดีมุกฤษีพิเศษงอยงจีล้อจีโลดียุคเก่าเว้ยบ่ยังมีอะไรทารุอะไรเราไม่เข้าบุญยาจันโอรุพะกะกูอเมียนะกูจันโอรุ ดีดีวิเคราะห์ไว้ก็พิมพ์ยาวเอาเยอะดีไปไหมส่วนตัวบทหาละจันโอรุสิมาไต่ไปเลยก็เสบีพิเศษเอาไหมพิเศษไหมส่วนยุคเก่าไว้ไม่ใช่ปีดูด้วยแต่กูจะหาอยู่บีสก้าพิอสุปีพอด้วยกูจะเรียนไม่ใช่เราพิมพ์ได้ส่วนปีดูด้วยแต่บุบิเอชินิสุดอ่ะไหมแต่เกลือยุคเก่าไว้สิลาเทวิส่วนดีอ่ะคู่เล็บจันโอรุจีบะยังใครเป็นมายังใครลดดอชีเดดามันปีดูด้วยแต่ดูบ้ามาพิมพ์ ลูกเป็นไงนะเราไม่ใช่บุแปลว่ามาเลยเว้ยพี่ทุกคนจะเรียนไม่ใช่บุล่าส่วนใหญ่เลยตัวเราเลยพี่ดูเรียนแต่ถ้าเรียนอ่ะแม่ได้น้องมาเปลี่ยนเยอะบุตัวต่อไปเว้ยพี่บอก
ပြည်သူတွေအတွက်ပြောရေးဆိုရေးတဲ့လူတယောက်တယောက်လောက်ပါလာရင်လည်းပဲပြည်သူတွေအတွက်အကျိုးရှိနိုင်မှာမဲဆိုတော့မျော်လင့်ချက်ကလေးကြောင့်ကျွန်တော်တို့ကဒီရေကောက်ပွဲကိုဖြစ်ပါစေဆိုတော့သဘောထားကိုထားတာဖြစ်ပါတယ်။လွန်ခဲ့သောဒီပလောဝဒေတာကိုဟိုကကိုယ်စလဲတွေကိုကျွန်တော်တို့သုံးသက်ကြည့်တာပေါ့။ဒီနှစ်ထောင်နှစ်ဆယ်ခုနှစ်မှာအမြန်မာတတ်မတော်ရဲ့ပြစ်ခတ်မှုကြောင့်ပလောဝဘက်မှာကျွ
Karonga Santo Tobima, Cabo, Mamma, Sitaga, Portingi, Pilide, Alumio Pilida, or Ma, but to up your parties or a coupie to a trap, and the pure ye would not cheese it. The week up when a better line, the Palawa did that chimpy up you to be a veteran or a gent who pulled a peer to do a man the yaw, pure ye a goose lego, where may be. The cholu de ga. ကိုကျိုးအတွက်ရွေးကောက်ပွဲကာလမှာအမျိုးသားရေးကိုအတုံးချပြီးမှသူတစ္ဆာရှိတဲ့အဖွဲ့အစည်းကိုပဲကာကွယ်ပေးတယ်။ကျွန်တော်တို့ကအဲ့ဒီလူတွေကိုမရွေးမိဖို့လို့တယ်။ဆိုလိုတာကစစ်တပ်ကအညီအစားယူထားတယ်ကွာ။တက်တက်လုံးသူစစ်တပ်အတွက်ပဲအလုံးလုံးလာခဲ့တယ်။သူကရွေးကောက်ပွဲအချိန်မှာငါဟာချင်းလူမျိုးဖြစ်ပါတယ်ဆိုပြီးမှအမျိုးသားရေးကိုခုတုံးလုံးပြီးမဲဝယ်ယူသွားတယ်။ပြည်သူတွေတဲ့စကားပ
ดีลูรีก็ดีลูมโยลูรีก็ปิดดูเรลูรีมามาโหลเรโลจนรออาจารย์ปิดโหลราบ่อาจารย์เนี่ยนาราบ่ตบว่าจนเราจี้มิเรอะนี่มาโหมีมีละวะยอลําดูมีชุขันยาเรยอแล้วว่าเยชิก็อะนี่ยอมีชุขันยาเรบ่ตู้มีชุเรซอราโหตีเรดาใบแม้คุเมอะเมียวตากูซะเลยบ่เลยอะราโหมีรอตูก็อแมงโหมาเปียวเยวโหเวลเลจองแป้นน่ะลงนี่เด บดูกูปิดดูตั่วไปเลยตูฮาสปีกเกอร์เตี่ยวไปปิดดูกูซะเลยตูเปียเยอะแมะจนเราไม่ก้าวเห็นเลยเปอีก็ลุบตัวไปเลยลุบตัวเปียเยอะแมะเอดาฮาตูเยอะลุบไปเลยเอดาเจ้าโหปิดดูเรด้วยอยู่ตาเดดิตาวันขันเยเรลูรีก็ไปยื้อฉีจาบ่าจนเราก็รอดีลูรีก็ยื้อไปไหนเนี่ยอคินจินพี่อ๋อตะไหนตะเหมียเจื้อซาผ่านดีไปบ่าแมะเนาะอ๋อเจซุติมาเรเมคุณพี่จาไปแล้วบ่ชุบ เออส่วนนอที่ตีลงสัญญาปิดขยเซยมีนายอภิเผยมาปากเกเรบ่อภิเผยวินเนี่ยพี่ไอ้เชิงตรงอ่ะส่วนนอที่ปีทองสุจันไคนี้เนี่ยพุ่มเพียวเยติงอ่ะอุซองบิรอเลิกละผิดเลยตรงอ่ะสุยาผิดเลยตรงอ่ะไอ้เชิงมาบูโชโดเอก็เลยปาวินเกเร NCA มูจันยี่สุดเลยเชิงมาสุยารีเนี่ยผู้ป้องปาวินเกเร ไอ้เชิงนุ่งอ่ะจนรู้ที่ตลอดสุดเนาะเอกาเลย NCA กูเล่มมาทูชินเนี่ยดาวไปแม่ดีประมาณจำนวนว่าเอเอปาวินมูตุเล่มขังเกวุไม่คุณไม่ชินอ่ะดีเลชิสุยาบ่ NLD ดาวมันโดนนักสุยาเอเอกู NCA ทูบูทูเพ็กคอร์เรสุยเนาะเอเอเนี่ยพิบลูต้องเปลี่ยนมาเลยจนรู้ว่าดีอุตสิงห์และธรรมะเลเว NCC ที่มาปากเฮราดอกนั่นมาเลย บางครั้งเราในงานยี่ยี่แม้เช่นสิ่งเดียวเพื่อสิ่งเดียวแต่ยังจะนรกว่าในงานยี่ลูกชาวมุ่งเดียมาจะนรกว่าว่าอะไรแต่ยังปากแค่เลยดีเอ็นซีการที่ปากแค่นั้นเองไอ้เช่นมาตู้ยันในงานยี่ยี่สิ่งเดียวสิ่งเดียวอากงลุงอะไรมาเว้นบาบิมาลูกชาวนี่แหละเช่นมาจะนรกว่าเลยไอ้แม่มาในงานยี่ดีในงานยี่เช่นสิ่งเดียว แต่ยังได้เพื่อสิบวันเลยเนาะอันนั้นลุงโยรู้เพื่อสิบตะคุณเนี่ยจันนรุปากแค่เช่นพี่เนี่ยพี่อดีมาจันนรุว่านอกไปอดีเชิงมาเลยเป็นเมียมาสุดท้ายก็จันนรุต้องเพื่อว่าลุลุลลาลาลมหัวบ่าวว่าจันนรุต้องเพื่อว่ามันเลวตาลุอันนี้เรื่องอาจารย์พัดดีไปจริงๆเช่นนั้นว่าเนี่ย
အတူရဲ့အတုံးတုံးကတော့အကျန်ဖတ်လို့တော့တုံးတုံးနေတာပါပဲဒါမဲ့ကျွန်တော်တို့ကအဲ့ဒီမှာဝင်ပါပြီမှတတ်နိုင်သမျှအတူတူခီးလျှောက်ဖို့တော့ကြိုးစားခဲ့တာမှန်တယ်လက်မှတ်ထိုးချင်ခဲ့တယ်ဆိုတာတော့ဒါမျိုးပြောလို့တော့မရပါဘူးဘာလို့လဲဆိုတော့လက်မှတ်ထိုးတယ်မထိုးဘူးဆိုတာစာချုပ်ပါအချက်လက်တွေနဲ့အနေထားတွေကိုကျွန်တော်တို့ကလက်ခံနိုင်ရင်လက်ခံနိုင်ရင်အနေထားပေါ်မှာမူတည်ပြီးမှဒါလက်
ตัวเนี่ยดีอ่าปิดตัวหลอดดอมอ่ะมาตัวเนี่ยเพลเอ่อเบเพ็ดเด้เพ็ดเต็งเด้นอกนองดีย้วยกောက်ป่วยတွေမှာလဲပါဝင်လို့မရအောင်သူ့ကိုပိုက်ပင်နေပေါ့ထားရှိတယ်ပါလောက်တယ်ဒေါက်တာအေးမောင်အဲဒီလူမျိုးအဲဒီဗမာဆူရလောက်တဲ့ပုံမှာရောအေးနဲ့ဘယ်လိုသုံးသက်လဲဘယ်လိုအဲဘာကြောင့်ဒီလောက်ထိသူ့အပေါ်မှာရန်ခွင်းကြီးကြီးနဲ့ဒီလူမျိုးသူ့ပုံဆက်ဆံတာလဲ ตัวก็တော့ဒီရခိုင်အချင်းရခိုင်အလူမျိုးတွေမှာတော့သူညီတဲ့နိုင်ငံရေးမျိုးမန်ချက်ကိုစီတော့ရှိကြပါတယ်အကောင့်တွေပေါ်တဲ့ပုံစံမျိုးတော့မတူဘူးပေါ့အဲသူ့ကိုဒါမျိုးလှုပ်လိုက်တာကတော့ဒီ NLD ပါတီနေနဲ့ရခိုင်ပြည်မှာမဲရှုံနေတာတွေကိုမကျင်တတ်တာလဲပါမယ်ပြီးရင်လူမျိုးရေးအရာဒီအမြင်ကတ်တာလဲပါမယ်ထင်တယ်အဲသူကဒါမျိုးလှုပ်လိုက်ပြီဆိုရင်တော့ရခိုင်တွေအတွက်လဲအမြင်ရှင်းတော့တာပေါ့ဗျာသူ့အနေနဲ့ပြောသူ့ဖက်ကကြည့်မယ်ဆိုရင်တော့လူပုဂ္ဂိုလ်တယောက်ရဲ့ဒီဒုက္ခရောက်တော့တာဘာလို့စိတ်မကောင်းစရာပေါ့ဒုက္ခရောက်တော့တယ်အဲပြီးရင်သူ့ရဲ့နိုင်ငံရေးမျှော်မဲ့ချက်တ
ตะยุปะตอดาบ่ตะพะกะเปียวเมย์ซื่อยินดอกเตอร์เอ็มหมองตั่วปกกุยยะอะยันนิดนาเลยซื่อยเมตู้ยะนิดนาขันมุหายะไคหลูမျိုးတွေအတွက်ဒီအတိတရားတွေအများကြီးကိုသူသင်ခန်းစာပေးလိုက်တာဗောအဲတဖက်ကကြည့်မယ်ဆိုရင်လဲကျွန်တော်တို့လုတ်ဆောင်နေတဲ့လက်နက်ကင်တော်လည်းရေးအတွက်အဲဒါ
အဲ့ဒါမိမောက်ထိုးပြလိုက်တယ်လို့ပြန်ဖြစ်တာပေါ့ကျွန်တော်တို့ကတော့ဒေါက်တာအေးမောင်ကိုလွန်မြောက်စေခြင်းနဲ့ဒါဟာမတရားမှုပဲအဲကျွန်တော်တို့ဘက်ကလည်းပြောထားတယ်လေအဲမတရားဖမ်းဆီးထားတဲ့ရခိုင်ပြည်သူတွေကိုလွတ်ပေးမယ်ဆိုရင်အဲသူတို့စီကကျွန်တော်တို့ဖမ်းမိထားတဲ့စစ်တုံးပန်းတွေရောပုံစံမျိုးမျိုးနဲ့ဖမ်းဆီးထားတဲ့သူတို့ရဲ့လက်နက်ကင်တပ်ဖွဲ့ဝင်တွေကိုလည်းကျွန်တော်တ
lunga di termlo peka. အဲ့ဒီအဲ့ဒီစိတ်မကောင်းစရာပေါ့အောင်းစရာဖြစ်စေခဲ့တယ်ဘယ်တော့ကမှအရင်တုန်းကဆိုရင်တော့ဒေါန်စန်ကြီးကဒီလိုမျိုးစကားပြောတာမရှိခဲ့ဘူးဒါပေမဲ့သူ့ကိုယ်တိုင်လည်းပဲပြောတယ်မပြောဆိုအတီးပြောတာမရှိဘူးဗမာမီဒီယာတွေကလည်းဒီမိတ်ခွန်းကိုသူ့ကိုတိုက်ရိုက်မေးတာကိုအခြေချက်တော့မတွေ့ခဲ့ဘူးဒါကြောင့်ဒီတန်တရားရှိတယ်ပေါ့ကျွန်တော်အနေဖြင့် တကယ်ပဲဒေါန်ဆန်ဒေါန်ဆန်ချီဆူချီကစစ်တပ်ကိုအမင်းပေးခွင့်ရှိလို့လားအမင်းပေးဖို့သူ့မှာအာဏာရှိလို့လားဘာဖြစ်လို့အဲဒီလိုမျိုးစကားကိုဒီဗမာစစ်တပ်ထင်ကနေထွက်လာတာလဲနောက်ပြီးတော့မေကွန်းတို့ချူကဘာဖြစ်လို့ဒီလောက်ထိဒီ NLD အစိုးရရောဗမာစစ်တပ်ရောဒီ AA အရန်ပြီးတော့ဆက်ဆံရေးစိုးသွားတာလဲဆိုတာမို့ချို့ရဲ့အမင်းကိုတုံ့တက်ပေးပါလားဒေါ်ဆန်းစုကြည်ကကျွန်တော်တို့ကိုအပြတ်တိုက်ဖို့အတွက်အမိန့်ပေးတယ်ဆိုတာကဒီနောက်ဖေးလမ်းကြားကလူမသိသူမသိထွက်လာတဲ့မှောက်ခိုစကားမဟုတ်ပါဘူးဒါကမြန်မာစစ်တပ်ရဲ့စကားပြောရေးဆိုခွင့်ရှိသူပေါ့တတိယမှပြန်ကြားရေးအဖွဲ့ကနေတတိယထောက်တွေရှေ့မှာဒါ သူကတရားဝင်ပြောဆိုချက်ဖြစ်ပါတယ်ပြီးရင်တမန္တယုံကလည်းဥစော်ထီလို့ပြောတာလဲကျွန်တော်တို့ကြားမိသလိုပဲဒါကြောင့်ဒီစကားကသူ့ဘက်ကပြောစရာမလိုဘူးသူ့ရဲ့ကိုယ်စလဲတွေကမီဒီယာတွေရှေ့မှာပြည်ထဲမှာအခိုင်အမာပြောဆိုထားတဲ့စကားကြောင့်မို့လို့ဒါသူစစ်တိုက်တာပါပဲအဲ့ပြီးရင်ဒီကိစ္စကတော့အစောပိုင်းမှာတော့ဒါအဲ့ဩစရာဖြစ်ကောင်းဖြစ်မှာပေါ့ဒါပေမဲ့ဒေါအောင်ဆန်းစုကြည်အစိုးရအာဏာရလ
ဒီအဲ့ဒါစုလိုက်ပြုံလိုက်လူတက်မှုတွေအတွက်ဒီကဘာကိုတက်ပြီးမှသူကာကွယ်ပြောဆိုနေတာတွေရောဒီဟာတွေလှုပ်ထားပြီးမှတော့ရခိုင်စစ်စင်ရေးကိုအမိန့်ပေးတယ်ဆိုတာကတော့ကြားကြိုက်ပါတယ်ဆိုမှအပေါက်နဲ့လာလို့မေးစရာမလိုတော့ဘူးလေနော်။ဒါကြောင့်အဲ့ဒါဟာမထူးဆန်းပါဘူး။သူဆက်လက်ပြီးအနာရရတယ်ဆိုပေမဲ့သူရဲ့ဒီတမနာအသူရဲ့နိုင်ငံကောင်းဆောင်တက်တန်းကို သူဘယ်လောက်ထိပြန်ရီဗျူးလုပ်မလဲပြန်ပြီးမှဘယ်လိုပြောင်းလဲမလဲဆိုတာကျွန်တော်တို့မပြောနိုင်ဘူးဖြစ်နိုင်တာကတော့ဒီတိုင်းပဲဖြစ်နေလိမ့်မယ်ထင်တယ်ဆိုတော့ကျွန်တော်တို့တွေဒီမဲ့အံ့ဩသွားသလားဆိုတော့မဟုတ်ဘူးပြသူကတကဘာလုံးကိုအံ့ဩအောင်လုပ်နိုင်တဲ့ပုံပုံထူပုံပုံမျိုးဖြစ်ပါတယ်နော်။တကဘာလုံးလည်းအံ့ဩပါတယ်သူရဲ့အပြုမူတွေတော့ ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာဒီမိုကရေစီနဲ့စစ်မှန်သောပြည်ထောင်စုတည်ဆောက်မယ်ဆိုတဲ့မျှော်လင့်ချက်ကလည်းဒီမျှော်တလင်းလင်းနဲ့ပဲနှစ်ပေါင်း100လောက်ကြာတော့နိုင်တယ်လေ။ရခိုင်ကိုအပြုတ်တိုက်မယ်ဆိုတဲ့ကိစ္စကတော့သူတို့ကကျွန်တော်တို့ရခိုင်ပြည်ရဲ့အနေထားတွေပေါ့ဗျာ။ပြီးရင်အရင်တုန်းကသူတို့အဲ့ဒီဂွေမှာလုတ်ခဲ့တဲ့စစ်စင်ကြီးတွေရဲ့အနေထားတွေကိုကိုးကားပြီးသူတ
ကိုယ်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 
ဒီလိုမျိုးဖြစ်လာတာဆိုတော့ဟုတ်ပါဘူးအခုလိုမျိုးအထင်မြင်လွဲမမှုကတော့ဖြစ်လာမှာတော့မဟုတ်ပါဘူးအဲ့ဒါဆိုများတို့တပြေလုံးပြီးနေတာပဲလေเนาะဒါသူ့ရဲ့စိတ်တွေစိတ်ထားပဲဟုတ်ပါဗျာเนาะဘယ်လောက်ထိဟို attitude ကောင်းတဲ့လူတွေလဲမကောင်းတဲ့လူတွေလဲဆိုတာသူ့ရဲ့ပြုမှုတွေကိုကြည့်ပေါ့
Now, Poco ye, Lupogo, the old day of your arm hobo, two yet also alive or not, to do a sin in Saint Havale. The Bama Nanga, Mimanang, and so Mimanang Yima Wobia. The Lenagang Lansinga, the Pianama Pisin Namovia. Loma Pisin Lumia Ulu, Pione Jare. Dame, the gay. A shitia, Bagadi, Diamayo. The Tainda, a poison in Lenna de Macai Musino, Blue Pimle, Ubama, Watson, no Lenna, Inga Tonkin, and Louis, and let Tonkin, or the Bama Temple and Matie, like an Elis Suyagale, Matie, Macaye, Truye, Ozaana, Bama, a Jew, the young Lemishu, through the Dama, through Nangan Sune, they do the Dama Sune, a young bureau, whom you do that to Yare. ตรุหะตรุกูไปเอาชุบคุณชีอ่ะชิมันคันกวยชิลาได้ฉิงจ้ะเหรอเหมียอ่ะจิตุตะดาวจรเนเนี่ยดีดีตับปงฤมาวิดีโอฤมาจรจิผิดป่ะเลยบูชุเนี่ยพี่บลูต้งตัดฉินเลยดีบะมารีเอาชุบเนี่ยต้ายตาเดต้าส่วนบาพี่โลซินเยเนี่ยละเนี่ยนอกพี่รอต้ายตาเนี่ยเมมากะตรุหะตรุกูไปเอาชุบคุณยะเดต้าฤาปูพี่ตุตัดดาเลยสรุปบูชุเนี่ยอมินเลยโจรติฉิมมาเลย เนี่ยมานายแกมาตายยันตาฤาก็ประมาณนี้เนี่ยเนี่ยแท้อะเหมียจิขึ้นออกจ้ะเลยอะดิเฉิงมาดิตายยันตาฤาก็บาลุนอกจ้ะตะเลยสรุปอเป็ดเนี่ยน่ะบ่เนาะเปล่าได้เฉิงมาตูรู้ก็เปล่าเลยตายยันตาฤาก็เล่นแน่ไก่ปีตอแลนี่แหละปี่ด้วนสิผิดนี่แหละตะจอมโหลดีเดต้าฤาก็บามาท่องผู่ยังไม่ลงไหนโหลขึ้นออกจ้ะจําได้สมมุติตูรู้ก็อาจารย์ปาแช่ไปได้แต่ว่าแม้ไอ้อาจารย์ปาแช่ก็ ชินเนี่ยยไข่แปะส่วนเนาะยุงแท้สึกาเวชินปีย่ไข่ปีนิปอง 林桂林的桂林我们西路的库马外古土古他路内亚的你他批的加马也萨拉亚亚干大帮助嘛就那种闹家讲开了比如说叫民族本干的路看到家讲开吧的时候这个哈就那种对哦也引他这样刚刚阿基的库勒呗就那种啊人家干到蓝也路那种啊民族到蓝的路看到家的时候这个我什么事变表弟的呗就到第四个我家人家人嘛 บลูดองပြောเสียสึกาတော့မကြံတော့ဘူးလို့ဖြစ်သွားတယ်ဆိုတော့လက်နဲ့မရှိရင်ပူပြီးမှဆင်းရဲတယ်ဆိုတာကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ဘဝအတွေ့အကြုံနဲ့အတိဆုံးပဲချင်းလို့မျိုးဆိုရင်ပူတည်တဲ့နဲ့အဲနောက်တစ်ခုဒီပြောရမယ်ဆိုရင်ပင်လုံစာချုပ်ကိစ္စကိုကျွန်တော်တခွန်ကိုကာပြီးပြောချင်တယ်ပင်လုံစာချုပ်ကိုချုပ်ပြီးမှဘာကြောင့်ဂတိမတည်တယ်လဲ เป็นลงซาชุบชุบได้เฉยมาตูแลอังกฤษจုံโกแลอังกฤษจုံဖြစ်နေတယ်ดันดูအခြေနေအဲ့ဒီအခြေနေမှာတော့ดันดูเยดูဆိုတဲ့စကားတွေကိုမိုးမောအောင်ပြောပြီးမှသဘောတူခဲ့ကြတယ်နာမဲ့လွတ်လပ်ရရပြီးတဲ့အချိန်မှာသူကလက်နဲ့ကင်အင်အားတွေတောက်နေတော်တဲ့အချိန်မှာကဲမပြီးတော့ဘူးမပြီးတော့ခင်ဗျဘာတတ်နိုင်လဲပင်လုံဂတိကဝတ်ကိုသူမတည်ဘူးမတည်ဘူးဆိုတော့ဒီဂတိကိုတည်အောင်လုပ်ဖို့အတွက်ခင်ဗျတို့လက်ထဲမ
ပင်လုံးပင်လုံးမြေလုံးပဲဒါမဲ့ဒီလိုမျိုးအနေထားကိုမမျှော်လင့်နဲ့တော့ဘာကြောင့်လဲဆိုတော့လုံခဲ့တဲ့1900လေးခုမှာကိုယ့်အခြေအနေသူ့အခြေအနေကတိတ်မထူးခြားဘူးသူလက်ကြုံကိုလက်ကြုံသူလက်တက်တွေပါတယ်မရှိသေးဘူးဆိုတဲ့အနေထားမှာတော့ဒန်းသူအခုအနေထားမှာသူကကိုယ့်ထက်အစအစအရာရာတာတော့ပြီးတော့ကြာတနာမှာနွားချမ်းတာရမယ်အခြေအနေမှာခဏဒန်းသူအခွင့်ရေးဆိုတာပတ်သက်ကပဲပြောလို့ရမယ်လက်မှာမရတော့ဘ
ပြောက်တော့ပြီးပြီးရင်ကျွန်တော်တို့နှစ်ခုနှစ်ဆက်အစင်းနှစ်ဖွဲ့ကလည်းနဲ့အင်အားရှိတယ်ကျန်တဲ့ရှစ်ဖွဲ့ကလည်းနဲ့အင်အားမရှိဘူးဆိုတော့ငင်းချင်ရဲ့အတွက်ဒီတနိုင်ငံလုံးဆိုင်ရာစာချုပ်တမျိုးတည်းမှာလက်မှတ်ထိုးတဲ့ဆယ်ဖွဲ့မှာတော့ကလည်းနဲ့အင်အားရှိတဲ့အဖွဲ့ကိုဆက်ဆံတာနဲ့လက်နဲ့အင်အားမရှိတဲ့အဖွဲ့ကိုဆက်ဆံတာနဲ့မတူဘူးမူတူစေဖို့အခန်းထဲကို
ပြေချင်ပါတယ်ဆိုရင်တလနေလည်းမတွေ့ရဘူးအစီအွေကသူကယူမဆိုင်ဘူးခင်ဗျားတို့အင်အားမရှိဘူးလေလူရမဝင်ဘူးအဲစောစောကကျွန်တော်ပြောခဲ့သလိုမျိုးအစီအွေထိုးတဲ့ထဲထဲမှာတောင်မှဒါမျိုးခွဲခြားဆက်ဆံခံရတယ်နော်အင်အားကြီးရင်တော့အစီအွေလည်းထိုးစရာမလိုဘူးစောစောပြောသလိုနေမကောင်းဖြစ်တာနဲ့ဆံပြုတ်ပြုတ်ပြီးမှကိုယ်တိုင်လာတိုက်လိုက်မယ်ဒါကြောင့်အင်အားဆိုတာဘာလဲအင်အားဆိုတာအဖြေပဲ အဲအမရှိရင်ခင်ဗျားတို့ဒီလူမျိုးရဲ့အနာဂတ်လည်းပျောက်သွားမယ်အဲဒါဒါဟာအင်အားဆိုတဲ့ဟာဘလောက်အရေးကြီးတယ်ဆိုတာကိုကျွန်တော်ဒီလိုပဲလူတိုင်းနားလည်အောင်ဒီလိုပဲပြောချင်ပါတယ်ဟုတ်